အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရယ် Champion ပြိတ္တာတွေအားလုံးမင်္ဂလာပါဒါကျွန်တော်တို့အပြောင်းရွှေ့တွေအကြောင်းပြောရင်းနဲ့အခုလက်ရှိမှာတော့ဒီ Southampton ရဲ့လူငယ်ကွင်းလယ်စားမှာ Lavia ကလက်ရှိကလပ်သင်းတွေရဲ့ထိပ်တန်းကလပ်ရဲ့စိတ်ဝင်စားမှုခံရသူဖြစ်တဲ့အသက်16နှစ်ပဲရှိတဲ့ဒီကွင်းလယ်ကစားမပေါ့လေ Belgian ကွင်းလယ်ကစားမကိုဒါ Arsenal သင်းစိတ်ဝင်စားတယ် Liverpool သင်းစိတ်ဝင်စားတယ်Chelsea အသင်းစိတ်ဝင်စားတယ်ဒီစားမ3ယောက်ကို Premier League ထိပ်တန်းကလပ်တွေတောက်လျှောက်စိတ်ဝင်စားနေတာဖြစ်တယ်တန်းဆင်းသွားတဲ့ Southampton ကသူတို့ရဲ့16နှစ်အရွယ်ရှိတဲ့ကွင်းလယ်ကစားမအတွက်ပြောင်းရွှေ့ခြင်းကိုပေါင်50ထိသတ်မှတ်ထားတယ် Manchester City အသင်းက2024မတိုင်မီမှာပြန်ဝင်လို့ရတဲ့သဘောတူညီမှုစာချုပ်ထည့်သွင်းထားတယ်ဥမာ Paris Saint-Germain ဆိုရင်ဒါ PSV မှာကစားနေတဲ့ Javi Simon ကို Euro 6တန်းတဲ့နဲ့ပြန်ခေါ်နိုင်တဲ့သဘောတူညီမှုထည့်သွင်းခဲ့ပြီးတော့ပြန်ခေါ်မယ်ဆိုပြီး PSG PSV ကိုအကြောင်းကြားတယ်ဒါပေမဲ့ကစားမရဲ့ decision ရှိတယ်ကစားမကအဲ့ကံလာမှုကိုညှင်းဆန်လို့ရတဲ့အတွက်အဲ့ပြောင်းရွှေ့အတွက် PSG ကစောင့်နေတယ် Lavia ကလည်းအဲ့လို option ရှိတယ် Manchester City ကသူ့ကိုပြန်လိုချင်ရင်ပြန်ခေါ်လို့ရတဲ့ position ရှိတယ်ဒါပေမဲ့ Manchester City ကအခုလောလောဆယ်မှာ Lavia ရဲ့အပြောင်းရွှေ့ကိုတိတ်ဆိတ်ဝင်စားခြင်းမရှိဘူး Okay တကယ်လို့သူတို့ Bernardo Silva တို့နောက်တယောက်ယောက်ထတ်ထွက်သွားတယ်ဆိုရင်တော့ Lavia ရဲ့ကို Man City ပြန်ခေါ်နိုင်ပေမဲ့အခုလောလောဆယ်မှာ Lavia အပြောင်းရွှေ့က Arsenal ရဲ့ Chelsea ရဲ့Liverpool ရဲ့၃သင်းဆိုတော့ဒီနေရာမှာ question က16နှစ်သားအတွက်ပြောင်းရွှေ့ခြင်းဘယ်လောက်ရှိမလဲပေါ့လေဒီကစားမကအခုလက်ရှိမှာ Belgian Leverkusen အသင်းမှာရင်ဒါပုံမှန်ကစားကွင်းရတဲ့ကစားမတစ်ယောက်ဖြစ်ပြီးသူလက်ရှိ Belgian ကွင်းလယ်မှာ Andre Onana နဲ့ဆိုတော့ Andre Onana တော့ဖြစ်တယ်ဒီ Onana ဆိုတဲ့ဒီတစ်ဖက်က Everton ကွင်းလယ်ကစားမ Onana ရဲ့အခု Lavia ရဲ့ကတကယ်အားကိုးရတဲ့ကစားမတွေဖြစ်လာပြီ Belgian မှာအနာဂတ်ကွင်းလယ်အတွက်ဒါပေမဲ့ Lavia အတွက် Southampton ကတန်း50ထိလိုတယ်ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ဆောင်းရာသီတုန်းက Chelsea ကသူ့ကိုတန်း50နဲ့ကမ်းလှမ်းခဲ့ဘူးတယ်အဲ့ဒီမှာအဲ့တုန်းကထုတ်ပူလီကသူ့ရဲ့အနာဂတ်ပလန်တွက်လူငယ်ကစားမတွေကိုတောက်လျှောက်ခေါ်ရင်းနဲ့တန်း50ထိကမ်းလှမ်းမှုကိုဒါဆောင်းတန်ကပယ်ချတယ်။အဲ့တုန်းကတော့သူတို့ကိုယ်တိုင်တမ်းမစင်ရဘူးတော့အသေးအတန်ယုံကန်နေတဲ့အတွက်လာဗီယာပေါ်ကမ်းလှမ်းမှုကိုပယ်ချခဲ့တယ်။ဒါပေမဲ့အခုလောလောဆယ်မှာဆောင်းတန်ကတန်းစင်သွားတော့မြင်မာတဲ့ပြောင်းရွှေ့ခြင်းပေါ့လေ။စိတ်အသင်းမှာအခုဆိုရင် Livramento ဆိုတဲ့ကစားမရှိတယ်။ Kai Walker Peter ရှိတယ်။တစ်ချိန်တည်းမှာပဲအခုသူတို့ရဲ့ဒီကွင်းလယ်ကအသင်းကောင်းဆောင် Jane Ward-Prowse နဲ့Lavia အဲ့ကစားမလေးယောက်ကစိတ်အသင်းရဲ့အဓိကရောင်းရနိုင်တဲ့ကစားမတွေဖြစ်တယ်။ဆိုတော့ Lavia အတွက်ဒါအခု Liverpool ကခေါ်ယူမယ်ဆိုပြီးသတင်းတွေတက်ခဲ့တယ်။ပြောင်းရွှေ့ခြင်း35သန်းနဲ့ကမ်းလှမ်းမယ်ဆိုပြီးသတင်းတွေတက်ခဲ့ပြီးမှလီဗာပူးအနေနဲ့ကစားမခေါ်ယူမယ်ဆိုရင်တယောက်တော့ပြန်ရောင်းရမယ်ဆိုတဲ့အချက်ကလီဗာပူးတို့ကနည်းနည်းလေးတွေ့ဝေလာတဲ့အချက်။ Okay, Thiago Alcantara ကိုဆော်ဒီအာရေဗျပဲဖြစ်ဖြစ်အခြားကလပ်အသင်းတွေကိုရောင်းချနိုင်ရင် Lavia အပြောင်းရွှေ့ကလီဗာပူးကတေချာပေါက်သွားမှာ။ Chelsea ကလည်းအခု Moises Caicedo ရဲ့အပြောင်းရွှေ့အဆုံးသတ်ဖို့လုပ်နေတယ်။ Caicedo အပြောင်းရွှေ့ပြီးတာနဲ့ Chelsea က Lavia အပြောင်းရွှေ့ကိုတေချာပေါက်လာမယ်လို့ဆုံးဖြတ်ထားပြီးတော့Arsenal သင်းက Danglar Rice ကိုကျွန်တော်တို့တောက်ကြနေမှာကျွန်တော်စိတ်စစ်ပြီးလို့စနေနေ့မှာကြီးညာနိုင်ပြီဆိုတာနဲ့ Arsenal ကလည်း Lavia အပြောင်းရွှေ့တဲ့ဝင်လာမယ်အခုလောလောဆယ်မှာ Southampton ရဲ့ Belgian ကွင်းလယ်ကစားမပေါ့လေ16နှစ်အရွယ်ကွင်းလယ်ကစားမကို favorite ဖြစ်နေတဲ့အသင်းက Liverpool အသင်းမှာကျွန်တော်ပုံမှန်ကြည့်ကြည့်နေတဲ့ကျွန်တော် website ပေါ့လေအဲ့ website မှာပေါ်ပြကြရဆိုရင် Lavia ရဲ့အပြောင်းရွှေ့မှာတကယ်ကို favorite ဖြစ်နေတဲ့အသင်းကလက်ရှိအနေထားရတော့ Liverpool အသင်းက favorite ဖြစ်တယ်လို့ဖော်ပြထားတယ်။ဆိုတော့ Lavia အတွက် favorite ဖြစ်တဲ့အသင်း3သင်းပေါ့လေ။ Liverpool ရဲ့ Chelsea ရဲ့ Arsenal ရဲ့3သင်းက favorite ဖြစ်တယ်။ Liverpool ကတော့လက်ရှိမှာတစ်ချက်လောင်းတစ်ချက်ဆိုတဲ့ option မျိုးနဲ့ထားပါတော့ကိုယ့်ဘက်က Lavia ရောက်လာမယ်ဆိုရင်မြန်မာငွေ100လောက်ရင်100ပြန်ရမယ်အရင်ပါဝင်200ရမယ်ဆိုတော့သူတို့က clearly favorite ဖြစ်နေပြီးတော့ Chelsea က4-4တစ်ချက်လောင်းရင်4ချက်Arsenal ကတကြက်လောက်ရင်5ချက်ဒါကြောင့်လဲဆို Liverpool ကတရားဝင်ကမ်းလှမ်းမယ်ဆိုပြီးတော့သတင်းထွက်ခဲ့တဲ့အကြောင်းဒီပြောင်းရွှေ့က Liverpool ကအခုလောလောဆယ်မှာ favorite ဖြစ်နေတယ်ဒါပေမဲ့စိတ်ကပြောထားပြီးသားဘယ်သူပဲဝယ်ဝယ်တန်း40မရဘူးတန်း50သူတို့အနေနဲ့တန်း50 Liverpool ကအခုသူတို့ကမ်းလှမ်းမယ်ဆိုရင်35သန်းဆိုပေမဲ့စိတ်ကအခုလို Arsenal ရော Chelsea ရော Liverpool ရော3သင်းလုံးဆိုတော့သူတို့ဘက်က50ထက်မလျှော့ဘူးဒါကြောင့်လို့ဆိုမန်စီးတီးကသူ့ကိုတန်း40နဲ့ပြန်ခေါ်ခွင့်ရှိတဲ့ရိုကြီးစာချုပ်အချက်လက်ကြောင့်စိန့်ကသူတို့ဘက်ကအကျိုးမြတ်လိုချင်တယ်နောက်တစ်ချက်ပါလဲဆိုတော့ Southampton ဟာ Lavia ကိုအယောင်းရောင်းခဲ့ရင်
Manchester City ကိုပေးเสียတချို့ရှိတယ်။ဘာကြောင့်လဲဆိုတော့ Lavia ကိုပြီးခဲ့တဲ့ရာသီကမှSouthampton ကခေါ်တာ။ Lavia ကို Lavia ရဲ့ Bosunu ရဲ့က Man City က Southampton ကခေါ်ထားတာမကြသေးဘူး။အဲ့ဒီမှာမှ Lavia ကို Southampton ကတစ်နှစ်ပဲရှိတယ်ခေါ်ထားတဲ့အချိန်မှာရောင်းရငွေရဲ့ 20% ကိုသူတို့က Manchester City ကိုပေးရမယ်။ Manchester City ကအခုနောက်ပိုင်းပြောင်းရွှေ့မှုတွေကိုပြောင်းရွှေ့တွေမှာသူတို့မသုံးချင်တဲ့လူငယ်ကစားသမားတွေကိုရောင်းနိုင်မှာရောင်းရငွေကိုအမြဲတမ်းထည့်ပြီးတော့တောင်းထားတယ်။ဥပမာ Pedro Porro ဆိုရင်ကျွန်တော်တို့ဥပမာ City မှာကစားတဲ့ Girona ကနေသူတို့ခေါ်လိုက်တယ်။သူတို့မကြိုက်လို့ Sporting ကိုအငှားချတယ်။နောက် Sporting ကအပိသက်ခေါ်လိုက်တယ်။ဒါပေမဲ့အဲ့ရောင်းရငွေ percentage ဘယ်လောက်ဆိုပြီးထည့်ထားတာ။အဲ့ဒါက 10% 20% ထည့်ထားတယ်။ 20% ထည့်ထားတယ်။ရောင်းရငွေရဲ့ဒီလက်ရှိမှာ Pedro Porro ရဲ့အယောင်းဝယ်ဖြစ်သွားတော့ Manchester City က10တန်းရတယ် 20% ပို့သူတို့10တန်းရတယ် Pedro Porro ရဲ့အပြောင်းရွှေ့မှာ Spurs ကတန်း40နဲ့ခေါ်လိုက်တဲ့ချိန်မှာအဲ့အပြောင်းရွှေ့အတွက် City က Euro 10တန်းရတယ်ဆိုတော့ Lavia ရဲ့အပြောင်းရွှေ့မှာလည်းတေချာပေါက် 20% ထည့်ထားတယ်ဆိုတော့တန်း50သူတို့ကတေချာပေါက်ကိုဒါ 20% ဆိုနောက်ထပ်ပေါင်10တန်းထည့်ရအောင်ဆိုတော့အဲ့ဒါက Manchester City လုတ်ထားတဲ့အတွက်ကြောင့် Southampton ကလည်း50လောက်တော့လိုတယ်ဘာလို့ City ကိုသူတို့30ပေးရမှာဟုတ်ဆိုတော့ဒါကတော့Liverpool ရဲ့ Chelsea ရဲ့ Arsenal ရဲ့သုံးပွင့်ဆိုင်လိုက်နေတဲ့ Lavia ရဲ့အပြောင်းရွှေ့ပါဘယ်သူရရှိသွားနိုင်လဲ Klopp ကလည်းအသေးအံလိုချင်တယ်ဒါပေမဲ့သူတို့ဘက်ကတယောက်ရောင်းရအောင်ပဲ Chelsea ကတော့ Caicedo အပြောင်းရွှေ့ပြီးမှပဲဒီဘက်ကိုလှည့်မယ် Arsenal တင်က Rice ရဲ့အပြောင်းရွှေ့နဲ့ Timber အပြောင်းရွှေ့ complete deal ဖြစ်ပြီးတော့စစ်စစ်လို့ Jersey ကင်ပြီးပြီဆိုတော့ Lavia ဘက်ကိုလှည့်မယ်အဲ့ဒါကလည်း Partey ပေါ်မူတည်တဲ့အချက်ပေါ်စောင့်နေတယ်ဆိုတော့သုံးပွင့်ဆိုင်အားပြိုင်မှုမှာဘယ်သူရရှိသွားနိုင်မယ်ထင်လဲကိုမမဝင်ရောက်အမှတ်ချက်ပေးကြပါနောက်တစ်ခုကဘယ်သင်းကိုရောက်ရင်ပို့ပြီးတော့အံဝင်နိုင်မလဲကျွန်တော်ထင်တော့3သင်းလုံးဘယ်သင်းရောက်ရောက်ကောင်းပါပဲ Chelsea ဆိုရင်ပို့တော့နေရာရနိုင်အောင်ပဲအခုလက်ရှိနေထားရ Chelsea လူမရှိတဲ့အတွက်ကြောင့် Arsenal ဆိုရင်တော့သူနည်းနည်းလေးတော့ယုံကန်ရနိုင်တယ် Liverpool ကတော့ခေါ်ထားတဲ့ကစားသမားတွေကိုကြည့်ပြီးတော့ maybe Fabinho ရဲ့အရန်ဖြစ်များဒါကတော့ဒီ3သင်းနိုင်ရှိချက်ပေါ့လေအားလုံးကျေးဇူးတင်ပါတယ်